Mengalawa kamya, channel name nine later ma, channel dine thing as ali masoye, Microsoft Word ma, channel kanoban, poundly, terror, Nilao, channel did as ali ma, let we think ya bedo ma pare, Tajan channel Microsoft Word program channel my like Microsoft Word program channel when I was so blank documents or a table will be me. Channel blank document never when I done it, channel say related channel Yala Megono. Tia Sayoka, General Ku, don't you lure, Sayoli, General Young Bitabu Lugare, Tava General Kuga, Tavaro General, Ifo Sayane, a don't you mala, Tamamo General, Liga Sayanella, Nata Sayanella, no, Tilomio General, Sayan Sai Lady, Pramazon, General Pupi Bea Mapare, General Ifo Sayane, a don't you Yara Pete, General Dinazalima, Ifo Sayane, Pilopia Bidwa Mapare. Tajan General Disayaliga, Lashi and the Itaja, General Basaya, General Matida, Pete, Tugo General, Ifo Sayali, Yambi Bame, Sayadi Bianjana Pete, layout test or a table to Avame, P. General Saisore, Nialima, General Ifo Sorali, General JB Laibame, Tama General DS Ayalia Soye, General Ifo Sayali, Pidoma Pipare, Tia Ifo Sayatema, General Kanoban, Pound Lady, Tajana, Pete, General Kanoban, Pound Lady, General Agents on Tame, no? Kulaloze, General Kanoban Lady, Mashagi, General Agents on B, Pound Lady, General Tavame, Pound Lady, Tajana, Pete, designs of the table, General will be Avame. P. General Bora, so that table, General Dwabivame. Bora Lego Yabavi Soye, Tima General, Bora and Shady, so the Pauli Chala, Bora and Shady, so the Tema. Kuga blue bose pound kitchen level, now the master time so nearly the pound pay pound design lady general Yiche Bioma, a dompilu yama de bare, Titera and Bioma Genova Dima, the bay line is really like Bono, a good Dima, line down in the Jones like that, two Matiba Martinoroga, preview Chilu Yaro, a Columbo Bos and Lichino, decide them Matuga, Pound Lego Bido Mati bare, Taligo Genova, the watch area to a Tali very like that. Be okay, so be like this way. General Dima, Saya, P. Poundly, General Akulum, Bosali, Poundly, when Doma Pipare. A cool Poundly when I rob Bobby. General Ditema, Cano Belly, Rich Noruka, a Cano Belly, Rene, P. Pongo, and Ali, Rich Noruka, Kuchena, no? Hello, Cano Belly, Rich Noru, Shabiro, Tebiame, Cano Bell, Poundly, which Noru Began and Biro Shalu, Jales, way, Koya Comidane, Tedare. Poundly gun and Biro, General Shabiro, Telu Javare, and Koya Comidare, Martinoro, Poundly, that song Tebitama, didn't other Lego General Libio, Lila, Legend Jama, no, Koa Longa Dre, the girl, don't do this when Koya Comidare, found the silent Legend, so Leon Tedama, General Ascentima Pare, Tiro General Poundly, Koya Comidare, Mason de Usoe, General Yujuma, let Debitare. The favor pay my legend or the Shiga Dengazarima, Palm Yosa Tom Konea Joe, Genomia will be Tarashi Evono, I did Dengazalu, Dosha Bioma, General Pound Lily, download Swelu Javare, the Galo Mashada Buso, and I know be Messenger and Biro, Pound Lily Luchenova, so Biro, Labiro, download Jaribo, not to know Pound Lily Allo, Bobby Labame, and Yosa Tom Konea, Tom Shia Shibame. A good that's away General, I found Lily Degan and Biro. Koya Comidare, Ma Tedare, found in Regan and Biro, General Shabiro, Cano Lady go Tejan up to dead, General Poundly go Shabame, Koya Comidare, Ma Tedare, found in Regan and Shajan up to dead, as yens only ne, General Wendoye, I will Nebiro, runs to the Pauli, General Cobame, dear Rabout Emma, General Carreta Malibu, Cobeama Pibare, Tajan General CHARMAB so there. Rango Mali go Jate be like Bame, Taga General Carreta Magu Core, Rango Mali Pibare, CHARMAB so Bido Jayabame, Salon Bound not General Relu Mayano, Tali General JB Doavisoye, okay, so Bido General Nelay Bame. Nelay Kama, Dima General Carreta Masure, Paulicha Lama Pibare, Ditema General Canoban, Pound Lady, she Palm Yosa, General Shabia Mapibare, Dear General Ditema, Shui Dways of Biroma, General Jai Bame, Shui Dways you pause of Biro Shide, General you pause, Shui Dways of Biro Shide, Bono, Akula the General Dima, Shui Dways you pause of Shui Dways of Bijala Dane, Shui Dwayne, but that their family are no General Jala Valime,
ဒီထဲမှာကျွန်တော်တို့ကကနုတ်ပန်းလေးတွေထည့်ချင်တာဖြစ်တဲ့အတွက်ကနုတ်ပန်းရှိတဲ့ရွှေသွေးဖောင်အမျိုးအစားကိုကျွန်တော်တို့လိုက်ရှာလိုက်မယ်ပေါ့နော်အဲ့တော့အခုဒီမှာတော့လက်ရှိကျွန်တော်ရဲ့ကွန်ပျူတာမှာရွှေသွေး U4 304ခွန်ဆိုတဲ့ဖောင်အမျိုးအစားလေးတွေမှာကျွန်တော်တို့ထည့်ချင်တဲ့ကနုတ်ပန်းလေးတွေတွေ့ပြီပေါ့ဒီတော့ကျွန်တော်တို့ကဒီရဲ့ကနုတ်ပန်းလေးကိုထည့်ချင်တာမလို့သူ့ကိုကျွန်တော်တို့ဆက်လက်ပေးပါမယ်ဒီအောက်မှာဆက်လက်ဆိုတာလေးကိုနှိပ်ခတ်လိုက်မယ် copy ဆိုတာလေးကိုလုပ်ခတ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ minimize လေးလုပ်ပါမယ်ပြီးရင်သူ့ကိုကျွန်တော်တို့ကဒီရဲ့စာရွက်ထဲမှာကနုတ်ပန်းပေါင်းနားလေးကိုချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကထည့်ပြီးတော့အသုံးပြုပေးရမယ်ဒါကိုကျွန်တော်တို့ကရိုးရိုးတန်းပြီးတော့ထည့်လို့မရဘူးကျွန်တော်တို့ insert တက်ထဲကနေပြီးတော့ shape ဆိုတဲ့ထဲကနေပြီးတော့တက်ပေါက်လေးခေါ်ပါမယ်ပြီးရင် mouse နဲ့ဖိဆွဲပါမယ်ဒီလိုမျိုးကျွန်တော်တို့တက်ပေါက်လေးတစ်ခုပေါ်လာပြီဆိုမှပဲဒီထဲမှာကျွန်တော်တို့ control နဲ့ V နဲ့နှိပ်ပြီးတော့အစောနာကကျွန်တော်တို့ copy ကူးခဲ့တဲ့ကနုတ်ပန်းပေါင်လေးကို control V နဲ့နှိပ်ပြီးတော့ပေးချခဲ့လိုက်ပါမယ်ပြီးရင်ဒီရဲ့ကနုတ်ပန်းလေးကကျွန်တော်တို့တည်တည်လေးပဲဖြစ်နေတယ်သူ့ကိုကျွန်တော်တို့နည်းနည်းလေးစိုက်ကြည့်ပေးမယ်ပေါ့နော်အဲ့တော့ဖောင်စလုံးတွေစိုက်တွေကြီးကျင်တယ်ဆိုရင်တော့ပုံတက်ထဲကိုသွားပေးရပါမယ်ဒီထဲမှာကျွန်တော်တို့ဖောင်စိုက်က130လောက်ထားကြည့်လိုက်ပါမယ်အန်တာလေးခောက်လိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာကနုတ်ပန်းပေါင်လေးကဖောင်စိုက်130နဲ့ဒီလောက်လေးဒီလောက်အရွယ်စားလေးအဆင်ပြေပြီပေါ့နော်ဒါကတော့ကိုယ့်ရဲ့ဖောင်စိုက်ကိုလိုတဲ့လောက်ကျွန်တော်တို့ကအကြီးအသေးချိန်လို့ရမှာဖြစ်ပါတယ်ပြီးရင်အခုလောလောဆယ်ဒီရက်တက်ပေါက်မှာကျွန်တော်တို့ပါလဲဘေးပေါင်အနားကြီးကျွန်တော်တို့ပါနေတယ်သူ့ကိုမလိုချင်ဘူးဖြောက်ချင်တာဖြစ်တဲ့အတွက် format ဆိုတဲ့တက်ထဲကိုဝင်ပါမယ် shape outline ဆိုတဲ့နေရာမှာ no outline ဆိုတာနဲ့ကျွန်တော်တို့ဖြောက်ခဲ့ပြီးလို့ရပါတယ်ပြီးရင်သူ့ကိုကျွန်တော်တို့ဒီနားလေးမှာချိန်ပေးလိုက်ပါမယ်အခုလိုမျိုးလေးထားလိုက်မယ်ပေါ့နော်ပြီးရင်ဒီဘက်ဘေးမှာလည်းကျွန်တော်တို့နောက်ထပ်ဒီလိုမျိုးကနုတ်ပေါင်လေးထပ်ပြီးတော့ထည့်ချင်တာဖြစ်တဲ့အတွက် insert တက်ထဲကနေပြီးတော့ shape ထဲကနေပြီးတက်ပေါက်လေးတစ်ခုထပ်ခေါ်ပါမယ်ပြီးရင်သူ့ကိုလည်း mouse နဲ့ဖိဆွဲပါမယ်ဒီတစ်ခါကျွန်တော်တို့နောက်တစ်ခါ character map ပေါက်လေးဖွင့်ပြီးသားလေးရှိတယ်သူ့ထဲကိုပြန်ဝင်မယ်ဒီတစ်ခါကျွန်တော်တို့ဒီဘက်လဲတဲ့ကနုတ်ပန်းပေါင်လေးကျွန်တော်တို့သွားပြီးတော့ယူလိုက်ပါမယ်ရှေ့မှာယူခဲ့တဲ့ဒီကောင်လေးကိုကျွန်တော်တို့ဆက်လက်ပေးမယ် back space နဲ့ဖြတ်လိုက်မယ်ဒီကောင်လေးကို click တစ်ချက်နှိပ် select ဆိုတာကိုလုပ်ပါမယ် copy ဆိုတာကိုလုပ်လိုက်ပါမယ်ပြီးရင် minimize လုပ်ပါမယ်ပြီးရင်ဒီရဲ့ tab ပေါက်လေးထဲမှာကျွန်တော်တို့ control V နဲ့အစောနာလိုပဲကျွန်တော်တို့ပေးချလိုက်မှာဖြစ်ပါတယ်ဒီလိုမျိုးပေးချပြီးပြီဆိုမှသူ့ကိုလည်းဒီဘက်ကကနုတ်ပန်းပေါင်လေးနဲ့စိုက်ရွယ်စားညီလူညီမျှဖြစ်တော့သူ့ကိုစိုက်ပြောင်းမယ်ဖုန်းတက်ထဲကနေပြီးတော့ဖောင်းစိုက်ပြောင်းလို့ရတဲ့နေရာလေးမှာ130ဆိုပြီးရေးထည့်မယ်အန်တာလေးခောက်လိုက်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားလဲဖောင်းပုံစံကကနုတ်ပန်းလေးကကျွန်တော်တို့စိုက်အညီအညာလေးဖြစ်သွားမှာဖြစ်ပါတယ်ဒီလိုဖြစ်သွားပြီဆိုမှသူ့ကိုလည်းဒီမှာတက်ပေါက်မှာဘေးကလနာပေါင်းပါနေတယ်ဒါကိုကျွန်တော်တို့မလိုချင်တာဖြစ်တဲ့အတွက် format ဆိုတဲ့တက်ထဲကိုဝင်ပါမယ် shape outline ကနေပြီးတော့မှ no outline ဆိုတာကိုကျွန်တော်တို့ဖြောက်ခဲ့လိုက်ပါမယ်သူ့ကိုလည်းကျွန်တော်တို့ဒီနားလေးမှာအညီညာလေးချိန်ပေးထားမှာဖြစ်ပါတယ်ဘေးပေါင်လေးတွေကပိုနေကျွန်တော်တို့ဒီမှာကျင်းလိုက်လို့ရတယ်နော်ခုဒီကနေပြီးတော့ချုပ်ပြီးတော့ကျင်းလိုက်မယ်အခုဒါဆိုရင်ကျွန်တော်တို့ဒီမှာကနုတ်ပေါင်လေးတွေကျွန်တော်တို့ထည့်ပြီးတော့အဲ့တော့ကျွန်တော်တို့က control လေးကိုလက်ကပြီး mouse ရဲ့ဘိန်းလုံးလေးနဲ့စာရွက်ကိုကျွန်တော်တို့ချုပ်ကြည့်လိုက်ပါမယ်အခုလိုမျိုးပုံစံလေးရနေပြီပေါ့နော်သူတို့နှစ်ခုလုံးကိုကျွန်တော်တို့ဆက်လက်ပေးမယ် copy ပွားပြီးတော့အောက်ဘက်မှာပါကျွန်တော်တို့သွားပြီးတော့ဘောင်ကွတ်ချင်တာဖြစ်တဲ့အတွက်နှစ်ခုလုံးကိုဆက်လက်ပေးဖို့လိုတယ်ဒီတော့နှစ်ခုလုံးကိုဆက်လက်ပေးချင်တယ်ဆိုရင်ပထမတစ်ခုကိုဆက်လက်ပေးထားပါမယ်ပြီးရင်နောက်တစ်ခုကိုပါဆက်လက်ပေးချင်တာဖြစ်တဲ့အတွက် keyboard ကနေပြီးတော့ shift ကိုဖိပြီးတော့ကလစ်တစ်ချက်ထပ်ပေးလိုက်ပါမယ်ဒါဆိုရင်သူတို့နှစ်ခုလုံးကိုကျွန်တော်တို့ selection ဝင်သွားမှာဖြစ်ပါတယ်ဒီလိုမျိုးနှစ်ခုလုံးကို select ပေးပြီးသွားပြီဆိုမှ copy ပွားပါမယ် copy ပွားတဲ့အခါမှာ keyboard ကနေ control လေးကိုလက်ကဖိ mouse ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ကျွန်တော်တို့ copy ပွားလို့ရပါတယ်ရှစ်ကိုပါဖိပြီးတော့အောက်ကိုတက်တက်လေးကျွန်တော်တို့ copy ပွားလို့ရတယ်ပေါ့နော်အခုဒီပုံစံတန်းလေးကျွန်တော်တို့ copy ပွားလိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီကောင်လေးတွေကိုကျွန်တော်တို့ကလှည့်မယ်လှည့်ချင်တာဖြစ်တဲ့အတွက်သူ့ရဲ့ဘားတန်းလေးမှာကလစ်တစ်ချက်နှိပ်ပါမယ်သူနဲ့ကိုကျွန်တော်တို့ဟိုဘက်ဒီဘက်ကျွန်တော်တို့နေရာချင်းချိန်လိုက်ပါမယ်။ဘာကြောင့်ကျွန်တော်တို့ကနေရာချင်းချိန်ပေးရလဲဆိုရင်ကျွန်တော်တို့ကိုက်ညီမှုရှိအောင်လို့ကျွန်တော်နေရာချင်းချိန်လိုက်တာပေါ့နော်။ပြီးရအခုဒီမှာဒါလေးကိုလှည့်လိုက်ပါမယ်။ရှစ်ကိုဖိပြီးတော့ကျွန်တော်တို့လှည့်လိုက်ပါမယ်။ဒါမှကျွန်တော်တို့တက်တက်လေးဖြစ်မှာဖြစ်ပါတယ်။အခုဒီနားလေးမှာကျွန်တော်တို့ထားလိုက်ပါမယ်။ပြီးရကျွန်တော်တို့ဒီကောင်လေးကိုလည်းဒီလိုပဲရှစ်ကိုလက်ကဖိကျွန်တော်တို့လှည့်လိုက်ပါမယ်။တက်တက်လေးဖြစ်သွားမှာဖြစ်ပါတယ် control z ပြန်ခေါ်လို့ရတယ်ရှစ်ကိုလက်ကပြီးကျွန်တော်တို့တက်တက်လေးလှည့်လိုက်ပါမယ်သူ့ကိုဒီဘက်ကိုနည်းနည်းလေးတိုးထားလို့ရပါတယ်
ဒီကောင်လေးကိုလည်းကျွန်တော်တို့အောက်ဘက်ကိုနည်းနည်းလေးထပ်ပြီးတော့ညီအောင်လေးကျွန်တော်တို့ညှိပေးမယ်ပေါ့နော်အခုဒီမှာဒါလေးကိုအပေါ်နည်းနည်းလေးတိုးလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကညီသွားပြီပေါ့နော်ဒီလိုမျိုးညီသွားတဲ့အခါမှာကျွန်တော်တို့ဘေးဘောင်လေးလောက်တာတော့ကျွန်တော်တို့ကရသွားပြီအဲ့တော့ဒီထဲမှာကျွန်တော်တို့ဆက်ပြီးတော့မှဘောင်လေးတွေထပ်ပြီးတော့ကွန့်ကျင်နေတယ်ဆိုရင်လည်းကျွန်တော်တို့ထပ်ပြီးတော့ကွန့်လို့ရတယ်ဒီတစ်ခါကျွန်တော်တို့ဒီနားလေးဒီအကွေးလေးကနေပြီးတော့အောက်ကအကွေးလေးထိကျွန်တော်တို့ဆက်ချင်တယ်ဒါကိုဆက်ချင်တဲ့အခါမှာကျွန်တော်တို့ရှိတ်လေးတစ်ခုဆွဲပြီးတော့မှထပ်ပြီးတော့ကျွန်တော်တို့ဘောင်လေးကိုကွန့်မယ်ပေါ့နော်ရှိတ်လိုင်းချောင်းလေးတစ်ခုထပ်ပြီးတော့ဆွဲမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ insert တက်ထဲကိုတွားရမယ်ရှိတ်ဆိုတဲ့နေရာလေးမှာလိုင်းချောင်းလေးတစ်ခုယူလိုက်ပါမယ်ပြီးရဒါလေးကိုကျွန်တော်တို့ကဒီနားလေးကနေပြီးတော့ဖိဆွဲလိုက်ပါမယ်ငင်းချောင်းလေးကိုတက်တက်လေးဆွဲချင်တာဖြစ်တဲ့အတွက် keyboard ကနေရှစ်ကိုလက်ကဖိပြီးတော့ကျွန်တော်တို့ဆွဲမှာဖြစ်ပါတယ်ပြီးရသူ့ရဲ့လိုင်းချောင်းလေးကိုကျွန်တော်တို့အမဲရောင်လေးပြောင်းလိုက်ပါမယ်ဒီဘက်ကိုလည်းကျွန်တော်တို့ copy ပွားလိုက်မယ် control လေးကိုလက်ကဖိကျွန်တော်တို့ copy ပွားမှာဖြစ်ပါတယ်ဒီလိုလေးပေါ်အောင်ထားပါမယ်အခုလိုမျိုးလေးပေါ်နေမှရမယ်နော် mouse pointer လေးကိုဒါလေးကိုကျွန်တော်တို့ click ပေးထားမယ် control လေးကိုလက်ကဖိ copy ပွားပါမယ်ရှစ်ကိုပါလက်ကဖိပြီးတော့ကျွန်တော်တို့ဒီဘက်မှာ copy လေးပွားလိုက်ပါမယ်ဒီအောက်မှာကျွန်တော်တို့ညီမညီပြန်ပြီးတော့ချိန်လို့ရသေးတယ်ပေါ့နော်အခုဒါဆိုရင်ကျွန်တော်တို့ရဲ့ဘေးဘောင်လေးကအခုလိုမျိုးပုံစံတိုင်းလေးကျွန်တော်တို့ရသွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ Microsoft Word ထဲမှာဘေးဘောင်ကနုတ်လေးတွေကနုတ်ပန်းဘောင်လေးတွေကျွန်တော်တို့ထည့်ချင်တယ်ဆိုရင်အခုလိုမျိုးနီလန်အတိုင်းကျွန်တော်တို့ဘောင်လေးတွေကိုစိတ်ကြိုက်ဖန်တီးပြီးတော့ထည့်လို့ရပါတယ်ဒီဘောင်လေးကိုကျွန်တော်တို့ကဒီရက်ကနုတ်ပန်းလေးကိုမကြိုက်သေးဘူးနောက်ထပ်ဒီဇိုင်းတွေရှာချင်တယ်ဆိုရင်လည်းကျွန်တော်တို့ U4 ရွှေသွေးဆိုတဲ့ဖောင်ထဲမှာကျွန်တော်တို့ဒီကနုတ်ပန်းနဲ့ပတ်သက်တဲ့ဘောင်အမျိုးအစားအလှတွေကျွန်တော်တို့အများကြီးပဲရှိပါတယ်အဲ့ထဲကနေပြီးတော့မှကိုကြိုက်နေတဲ့ဒီဇိုင်းလေးနဲ့ကျွန်တော်တို့ရွေးပြီးတော့အသုံးပြုလို့ရတယ်ပေါ့နော်လောက်တဲ့နည်းကတော့ကျွန်တော်တို့ဒီရဲ့နီလန်လေးအတိုင်းကျွန်တော်တို့အသုံးပြုလို့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီရဲ့သင်ခန်းစာလေးကိုနားလည်လောက်မယ်လို့ထင်ပါတယ်ဒီသင်ခန်းစာလေးကကျွန်တော်တို့ဒီကနုတ်ပန်းဘောင်တွေကိုထည့်ချင်တဲ့အခါမှာထည့်လို့ရတဲ့နည်းဖြစ်တဲ့အတွက်ဒါလေးကကျွန်တော်တို့အားလုံးအတွက်အရန်အကျိုးရှိမယ်လို့ထင်တယ်။ဘာလို့လဲဆိုရင်အပြင်လုပ်ငန်းတွေမှာလည်းဒီကောင်လေးကကျွန်တော်တို့အရန်ကိုအသုံးဝင်တာဖြစ်ပါတယ်။ကျွန်တော်တို့ Microsoft Word ဆိုတဲ့ software ကအဓိကစာရေးရဲ့လုပ်တဲ့လုပ်ငန်းတွေမှာအဓိကအသုံးပြုတာဖြစ်တဲ့အတွက်ကိုဟာစာအုပ်မျက်နှာဖုံးလေးဖန်တီးခြင်းနဲ့ဒါမှမဟုတ်ကိုရေးထားတဲ့စာတွေကိုကျွန်တော်တို့ဘေးပေါင်ကနုတ်လေးတွေနဲ့ကွန့်ကျင်တယ်ဆိုတဲ့နေရာမျိုးတွေမှာဆိုရင်ဒီသင်ခန်းစာလေးကကျွန်တော်တို့အားလုံးအတွက်ရန်အကျိုးရှိလောက်မယ်လို့မျှော်လင့်ပါတယ်။ဒါကြောင့်ကျွန်တော်ကဒီသင်ခန်းစာလေးကိုသင်ပြပေးရခြင်းဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီသင်ခန်းစာလေးကိုနားလည်လောက်မယ်လို့ထင်တယ်။ကိုယ်တိုင်ပြန်ပြီးတော့လက်တွေ့လေ့လာကြည့်ပေးပါ။လက်တွေ့ပြုလုပ်ကြည့်ပေးပါ။အကယ်၍ကိုယ်တိုင်ပြုလုပ်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်။မလောက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းလို့ရပါတယ်အကယ်၍ Microsoft Word ရဲ့ Excel ရဲ့ PowerPoint ရဲ့ Page Maker ရဲ့ပေါ့နော်ဒါတွေကိုကျွန်တော်တို့အခြေခံကြကြလေ့လာသင်ယူချင်ပါတယ်ဆိုရင်တော့ဒါကျွန်တော်ဖွင့်ပေးထားတဲ့ basic ကလပ်လေးကိုလာ join လို့ရပါတယ်သင်တန်းကြီးကလည်း1000ကျပ်နဲ့သင်ပေးသွားမှာဖြစ်ပါတယ်group နဲ့သင်ပေးသွားမှာဖြစ်တဲ့အတွက် group မှာကျွန်တော်ကရသက်ပံထည့်ပေးထားမှာဆိုတော့ဒါသင်ခန်းစာတွေကိုအေးအေးဆေးဆေးနဲ့လေ့လာသင်ယူနိုင်တယ်ပေါ့နော်ပြီးရင်ကျွန်တော်ကဒီသင်တန်းစာအုပ်လေးနဲ့တကွာတင်ပြပေးသွားမှာဖြစ်တယ်ပြီးရင်စာအုပ်လေးကိုလည်းကျွန်တော်က PDF ဖိုင်လေးနဲ့ပို့ပေးဒီ group မှာတင်ပေးထားမှာဖြစ်တဲ့အတွက်ကိုနဲ့နီးစပ်ရမိတ်တူဆိုင်မှာစာအုပ်လေးကိုလည်း print ထုတ်ထားမယ်ပြီးရင်ကျွန်တော်တို့သင်ခန်းစာ video file လေးတွေနဲ့ကျွန်တော်တို့တွဲပြီးတော့လေ့လာရဲဆိုရင်ပို့ပြီးတော့ထိရောက်မှုရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီ basic ကလပ်လေးကိုကျွန်တော်တို့ဘယ်လိုသူတွေ join တင်လဲဆိုရင်ကိုကသင်တန်းတက်ထားတယ်ပေါ့နော်အပြင်သင်တန်းတက်ထားတယ်ကျွန်တော်တို့သင်ခန်းစာတွေကကွန်ပျူတာနဲ့ဝေးနေတာကြာတဲ့အတွက်ကျွန်တော်တို့မိတ်နေပါတယ်ပြီးရင်ကျွန်တော်တို့ခုမှကွန်ပျူတာကိုစပြီးတော့လေ့လာမယ်ဆိုတဲ့သူတွေအတွက် basic ကလပ်လေးကbasic ကလပ်လေးကိုကျွန်တော်တို့ join လို့ရပါတယ်အခုဒါဆိုရင်တော့ကျွန်တော်တို့သင်တန်းလေးတက်ချင်တယ်ဆိုရင်လည်းပေး Messenger မှာသင်တန်းလေးတက်ချင်လို့ပါဆိုပြီးတော့လာပြီးတော့တက်ရောက်လို့ရမှာဖြစ်ပါတယ်အခုဒါဆိုရင်တော့ကျွန်တော်ကဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်ကိုကိုရိုင်းလေ့ကျင့်ပြီးသွားပြီအခုလိုမျိုးဘောင်လေးလဲကိုကိုရိုင်းပြည့်လောက်တက်သွားပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ D1 နီးထန်းဆိုပြီးတော့မှရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ